အလုပ်တွေများနေတဲ့ကျွန်တော်အတွက်အစာစားချိန်ပုံမှန်ရှိမနေတတ်ပါဘူး။တခါလေမီတင်တွေများလို့အချိန်မှမစားမိတဲ့အခါဘယ်ရောက်နိုင်နဲ့ကြုံတွေ့ရတတ်ပါတယ်။ရိုက်ခွေးရေးလုပ်တဲ့အခါတွေမှာရောအပူဆက်တွေစားမိတဲ့အခါတွေမှာရောဘယ်ရောက်တတ်တယ်လဲ။ဒါရိုက်တွက်စိတ်မပူရအောင်အမေခရီးမီယက်ကိုဆောင်ထားပါတယ်။ခရီးမီယက်ကကျွန်တော်ကျန်းမာရေးအတွက်တစ်ဖက်ကလန်နဲ့အမြဲတမ်းကူညီပေးပါတယ်။ထိရောက်မှုနှစ်ဆပျော်ရွှင်မှုနှစ်ဆဒီနေ့အလူလေးကတော့ကထိန်လို့တော့ပြောရတယ်အဲ့မှာဟိုမနက်ဖုံးမနေ့ကဖုံးဆက်တာပေါ့နော်ဒီနေ့အပားဖုံးဖုံးအပား80လူဖို့ရှိတယ်ပေါ့နော်အဲ့ဒါနေပြီးတော့တမီးလည်းလာရောက်ပြီးလူရန်ဖြစ်တာပေါ့နော်ပြီးတိဖြစ်ရပါရှင်အကုန်လုံးတက်ဆုံလူဆုံနဲ့အဲ့လိုလူရတာရောပြီးလို့ရှင်ကိုကိုတိုင်းသာတရားနဲ့ပါဝင်ခွင့်ရတဲ့အတွက်ကောပြီးတိဖြစ်မိပါရှင်အဲ့ထဲလည်းဝင်ဝင်ချင်းမဲ့အဲ့မှာမမ A1 ရွှေဆိုင်ရမမပေါ့နော်တမီးကိုသမီးလူတာလေးတွေတွေ့လို့တဲ့အဲ့ဒါလက်စွပ်ဆဲခွင့်သူ့စီမှာအိတ်ထဲကနေချက်ချင်းထုတ်ပြီးတော့ပေးလိုက်တာလက်စွပ်ဆဲခွင့်ရယ်ဆွဲကြိုးတကုံးရယ်ပြီးလို့ရှိရင်ဆွဲသီးရယ်ပေါ့နော်စိတ်ချလို့သမီးဒီနေ့ပဲသွားလူပေးမယ်လို့လမ်းအတွေ့တဲ့လူတွေပီတိဖြစ်အောင်ဒီနေ့ရွှေလက်စွပ်တွေဆိုတော့လမ်းမမပဲဖြစ်ဖို့များတယ်အလုံးလုံးနေတဲ့လူလမ်းမမတကယ်ဟိုဘယ်လိုပြောမလဲဟိုအစင်မပြေတဲ့လူပေါ့နော်ဒီလက်စွပ်လေးတကွင်းပေးလိုက်ရရတဲ့ပီတိလေးကိုလိုချင်တာပေါ့နော်ပြီးရင်လည်းကိုယ်တိုင်အလူရှင်တွေကိုလည်းမြင်စေချင်တယ်ပေါ့အဲ့လိုပုံစံမျိုးလေးပါတချို့ဆိုလို့ရှိရင်လေအဲ့လိုဟိုဘယ်လိုပြောမလဲတချို့ဆိုရင်ဟိုလူလိုက်ရတယ်ငါပစ္စည်းလေးလူပေးပါမလားဆိုတဲ့အတွေ့လေးတူတူကမျောလေးချက်လေးရှိကြတယ်လေအားကြောင့်မလို့ကိုယ်တိုင်လည်းတကယ်အဲ့လိုမျိုးလေးလူပေးတာပေါ့ဘယ်လိုပြောမလဲရစေချင်ပါလေလူတိုင်းကိုရစေချင်ပါလေဒါပေမဲ့သမီးအခုလမ်းမှာလိုက်ရှာအောင်ပါပေါ့နော်လမ်းမှာအလူတစ်ခုလောက်တာလဲအဲ့လိုမျိုးလိုက်ရှာရတယ်ပေါ့တကယ်အစင်မပြေတဲ့လူတကယ်လမ်းမှာအလုံးလုံးနေတဲ့လူအဲ့လိုချွေးတန်ရဲနဲ့အလုံးလုံးနေတဲ့လူတကယ်မေးကြည့်လိုက်တဲ့အခါမှာတကယ်အစင်မပြေတဲ့လူအဲ့လိုမျိုးလေးတွေပြီးတော့ Facebook ပေါ်တင်နေဆိုတာလဲလူတိုင်းရဲ့တာဓုခေါ်ခြင်းတချို့ဆိုမတင်ဘူးလေသမီးတပတ်နှစ်ပတ်လောက်လာမသိဘူးအလူဗီဒီယိုခိုင်းမတင်ပြတော့အဲ့ဒါပရိသတ်တွေကပြောတယ်အလူမတင်တော့ဘူးလားတဲ့တာဓုခေါ်ခြင်းလို့တဲ့တာဓုမခေါ်ခြင်းလို့တော့ဖြစ်တယ်တာဓုခေါ်ခြင်းလို့တဲ့ပြီးလို့ရှိရင်လည်းဖြူရရတဲ့second wave မှာမလူဘူးเนาะတဲ့အဲ့လိုမျိုးတွေပါပြောလာတော့အဲ့လိုဗီဒီယိုခိုင်းလေးတွေအများနဲ့အဲ့လိုတင်ပေးဖြစ်တာပေါ့ဟုတ်ဟိုပီတိဖြစ်ရတာပေါ့နော်ဟိုကိုသွားလူတာတချို့ဆိုရင်လူကြတယ်တိတ်ပြီးတော့လူမသိကြဘူးပေါ့နော်ဘာဖြစ်လို့ဆိုကိုလူတာလေးတွေပြန်ပြီးတော့မျှဝေပေးတဲ့အခါမှာခလေးလေးတွေအားအခုနေရကလေးလေးဆိုလဲရှင်လဲပြောတယ်ကြီးလာလို့ရှင်ဘာလုံးမှာလဲဆရာဝန်လုံးမှာတယ်ဆရာဝန်လုံးလို့ပတ်စံနေအများကြီးရလို့ရှင်ဘာလုံးမှာလဲမောင်ဖြူတွေလို့လူမှာတယ်အဲအဲ့လိုမျိုးလေးတွေပြန်ကြရတယ်ဘောနော်ကလေးလေးတွေကတော့အခုခေတ်ဆိုတာအတုမြင်အတက်တင်ကွာသိတယ်မလားအတုမြင်အတက်တင်ပေါ့မြင်လိုက်တာနဲ့တခါတည်းတင်ကြတာဆိုတော့ရှေ့ကနေကိုကလမ်းဆောင်လမ်းပြအဲ့လိုလူပြရတယ်ဘောနော်လူပေးတယ်ကိုတက်နိုင်သလောက်အဲ့လိုမျိုးလေးလူပေးတယ်တကယ်ကလေးလေးတွေကလည်းအခုချိန်မှာကြီးလာလို့ရှင်လူမွယ်ပါညာဆိုတဲ့အတန်လေးတွေကြားရတယ်ပြီးတော့တချို့ဆိုရင်တမီးလူလေးတွေကိုကြည့်ပြီးပီတိဖြစ်ကြတယ်အခုဆိုလို့ရှိရင်သမီးအလူမတွေ့ဘဲနဲ့အဲ့ ND ရဲ့လက်စွပ်ဆဲခွင့်မပြောနဲ့ဘာမှလာပေးမှာမဟုတ်ဘူးလေဒီအလူလေးကိုတွေ့တဲ့အခါမှာ तू ကဟိုပီတိဖြစ်တယ်ပြီးတော့သမီးလူတာလေးတွေကကြတော့တကယ်မရှိတဲ့လူတွေလိုက်ပြီးတော့ပေးရတဲ့ဟုတ်စားဖြစ်တဲ့အတွက်ကြောင့်မလို့လူပေးရတာဖြစ်တဲ့အတွက်ကြောင့်မလို့သူတို့ကလည်းပီတိလဲခေါ်ပီတိလဲဖြစ်တယ်သာလူလဲခေါ်ပြီးတော့အဲ့လိုမျိုးအလူလေးတွေမှာပါဝင်တရာတရားနဲ့ပါဝင်ခြင်းတဲ့လူတွေဆိုရင်အများကြီးပဲအဲအင်ကိုပတ်စံလွှဲပေးတာနဲ့ဘာနဲ့ကိုကလည်းမတင်ပြစ်တာပဲရှိတာပေါ့အခုလက်ရက်ပိုင်းကကြော်ညာလေးလေးနဲ့နဲ့ရှုံနေတာနဲ့မတင်ပြစ်တာပဲရှိတာလူတာကတော့နေ့တိုင်းလူပြစ်တယ်အရှူတင်ရက်တိုင်းလဲလူပြစ်တယ်ဘာလို့လဲဆိုအတားတွေကိုကြော့လာနေပါနဲ့ဆိုတော့အဲ့လိုမျိုးမတင်ဘူးတချို့ဆိုရင်ရိုက်ကုန်မရိုက်ဘူးအဲ့လိုမျိုးတခါကျရင် Facebook ပေါ်မှာအကြာသိရမလားဟိုဘယ်လိုပြောမလဲအဲတကယ်ဆင်းရဲတာမျက်နှာတွေကိုဗန်းပြပြီးတော့လူတယ်ဆိုပြီးတော့ပြောကြတာပေါ့နော်အမှန်အလိုမဟုတ်ပါဘူးတကယ်တခါတလေကြလို့ရှင်ကိုလူလိုက်တဲ့အလူလေးမှာဒီလူလေးကိုတွေ့သွားလို့ရှင်မေးကြတာအဲ့ ND ကိုတိလာဘယ်နားမှတွေ့တာလဲလူကျင်လို့ပါဆိုတော့အော်သူတို့လေးတွေမှာလေနောက်ထပ်အလူလေးတွေထပ်တိုးလာတော့ကိုပါပီတိဖြစ်ရတယ်တခါကြလို့ရှင်ဖုန်းနံပါတ်တွေဆိုတာလူတဲ့လူတိုင်းကိုမတောင်းနိုင်ဘူးလေဒီလူကတော့ဘယ်နားမှာတော့တမီးတို့တွေ့ခဲ့တာပါဘယ်နားတော့သွားရှာကြည့်ပေါ့အဲ့လိုမျိုးဆိုလို့ရှင်တော့လူလို့ရပါတယ်ဘာညာဆိုကိုကတော့ပြန်ပြီးတော့လှုပ်ပေးနေရတာပေါ့နော်တကယ်ဒါမျိုးတင်နေဆိုတာလေသူတို့အတွက်လည်းကောင်းသလိုဟိုကို့အတွက်လည်းဘယ်လိုဖြစ်လဲဆိုတော့ကိုရဲ့ပြိတ္တတွေဒါတို့ခေါ်ခွင့်ရမယ်ဒါပါပဲပြီးတော့ကိုတိုင်ကလည်းဒီအောင်မြင်မှုကိုလိုချင်လို့ဒါမျိုးလှုပ်ခဲ့တာတခုမှမရှိဘူးကိုယ့်ကိုယ်ပဲပုံမှန်စူးစမ်းနေတဲ့လူတယောက်အနေနဲ့ပဲမြင်စေချင်တာကွာအတိရမလားအဲ့လိုမျိုးပဲဖြစ်စေချင်တာကိုတိုင်ကလည်းခံယူထားတာအခုချိန်ဒီလည်းအောင်မြင်တယ်လို့လည်းမခံယူဘူးအခုချိန်ဒီလည်းပုံမှန်လူတန်းသားပဲ normal လူတန်းသားပဲတွေ့ကြည့်သွားသူပဲတော်သူပဲအဲ့လိုမျိုးပဲကိုခံယူတာပုံမှန်ပေါ့လူလူချင်းအတူတူတယ်ပဲလို့ပဲထင်တာတချို့ဆိုလို့ရှင်အာမဖြူမာနာကြီးသွားပြီလားပြီးရင်မာနာကြီးတဲ့ဆိုတာလည်းဘာလဲအဲ့လိုဂုံ
งวยมองมาแล้วบาดูยารุยายปอนอะไรมีดีลาเบียจ้าเลยยายเบแม่อะไรมีพี่ปูตัวก้าเว้ยพี่เล็กพี่ลำมาโมโหปอนอะไรรู้สึกกูกูรังแข่งอยู่ท่าเรือดูเดียวก้ากูอยากแข่งอยู่เจ้ากูกูไม่ดีอะไรรวมยายยาเรากูอยากแข่งอยู่เจ้ากูไม่ดีนะปอนอะแต่แม่โอ้กูเล่าได้ยาลีได้ไหมตาลูกเขาคนยาเลยด่าคนยาตาต้องมีเดียอารมณ์ยืดยาเราพี่เด็กเราจำมาลูกเจนนั่นเด็กพี่ดีพี่เด็กอะไรรวมบ้านไม่ใช่พี่เราลูท่าเรือพี่เราพันเลยเด็กพี่ยังชีเด็กพี่ดีพี่เด็กพี่กูมาหมดเดชะคลีเลยดูจิมีบาร์เลยตัวส่วนลูโลเชียนพี่ว่าอะไรเลยมีลูลาลีได้จีอะไรยังบีดีพี่ดาวเองแต่แกไม่ใช่เดี๋ยวลูเลเทียงเทปดูจีจูบานอบานยานเนี่ยตัวดูตาลูกเขาจ้าอะไรเลยเดียวลูเดียวมาพี่ว่าไม่พี่ยังไหนเนี่ยบีดีเลยเดี๋ยวบอกอารมณ์